मिंगला वाशिंग टिकने इप्रेला को ये मोले तोना ये ठीना सम्याशी ठारे थ्रेन रेगो मिसिमा टीवी गाने ठोले टेस्से बेबारों में चमागरा थ्रेन टेस्से तू चमांबा नेंगा एरिया ये टेस्से या कहनो जोगो पीतू का कोई अपहरे सोमो ठाना मिलो सोवारे अमेरिका नेंगा जाई वंजी ठाना अटाइम गने एनयूजी वंजी अपहे ट्वीसों के बारे शेंगों म्यो तोने या मा पाव कोई मुसराई फिपवा के राबा अयरो म्यो ने शाव खा युआ गो सिकाउं सी टका लीजे म्यो मिशो के बारे ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။တနင်္ဂနွေလုံးဧရိယာရဲ့တဆယ်ရာခိုင်နှုန်းကျော်ကိုပြည်သူ့ကာကွယ်ရေးတပ်PDF တွေကစုမုံထားနိုင်ပြီလို့ NUG ကာကွယ်ရေးဝန်ကြီးဌာနအမြင့်တဲ့အတွင်းဝန်ဦးနိုင်ထူးအောင်ကပြောပါရယ်။NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်အစီရင်ခံစာမှာပါဝင်တဲ့PDF စုမုံနယ်မြေတွေမှာဂျာကာလာပြည်သူ့အုပ်ချုပ်ရေးတည်ထောင်နိုင်ပြ
ဆန်ငါရာခိုင်နှုန်းလောက်တော့စုံမထားနိုင်ပါတယ်ဒါတွေကိုပုံမခိုင်မှာအားကောင်းအောင်နဲ့နောက်ထပ်စုံမနေမြေတွေပို့ပြီးတော့ကျေပြန့်အောင်စူးစမ်းနေပါတယ်လို့ဦးနိုင်ထူးအောင်ကပြောခဲ့တာပါပြည်သူ့ကာကွယ်ရေးဖွဲ့တွေစုံမထားနိုင်တဲ့နေမြေတွေကစကိုင်းတိုင်းကယင်းပြည်နယ်ချင်းပြည်နယ်နဲ့မကွေးတိုင်းတွေကနေရာတချို့ဖြစ်ပြီးအဲ့ဒီနေရာတွေမှာဂျာကာလာဒေသန္တရအုပ်ချုပ်ရေးအတွက်ဝန်ကြီး
ချေခံပြီးတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေရိုးရာအစဉ်လာအုပ်ချုပ်မှုတွေနဲ့ကျွန်တော်တို့အစဉ်ပြေချောမွေ့စွာဆောင်ရွက်နိုင်ဖို့လှုံ့ဆော်နေပါတယ်လို့ဦးနိုင်ထူအောင်ကဆက်ပြောခဲ့ပါတယ်။2022ခုနှစ်စက်တင်ဘာလ9ရက်နေ့မှာစတင်ခဲ့တဲ့ပြည်သူ့ခုခံစစ်တော်လှန်ရေးကာလအတွင်းပြည်သူ့ကာကွယ်ရေးအဖွဲ့တွေစုမှုနိုင်တဲ့နယ်မြေတွေမှာပြည်သူ့အုပ်ချုပ်ရေးကိုတည်ထောင်နိုင်တဲ့အပြင်ရန်ကုန်မန္တလေးနဲ့နေပြည်တော်မြို့ကြီးတွေမှာလည်းပျောက်ကြားစစ်တွေကိုထိရောက်စွာဆောင်ရွက်လျက်ရှိကြောင်းကာကွယ်ရေးဝန်ကြီးဌာနရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနအတိုင်ပင်ခံနဲ့ NUG လူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းနိုင်ငံသားရေးတူဝန်ကြီးဦးမိုးစောဦးနဲ့ကိုယ်စားလှယ်အဖွဲ့တွေ့ဆုံခဲ့တယ်လို့ BBC ရဲ့သတင်းမှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာရှိတဲ့လူတအူးချင်းစီရဲ့လူအခွင့်အရေးရပိုင်권တွေကိုပုံမမြင့်တင်ပေးဖို့အားလုံးပါဝင်နိုင်တဲ့မြန်မာဒီမိုကရေစီအနာဂတ်အတွက်အမေရိကန်ကထောက်ခံမှုတွေဆက်လုပ်နေမှာဖြစ်ပြီးဒါကိုအလေးပေးဆောင်ရွက်မယ်ဆိုတဲ့အကြောင်းတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။စစ်တပ်ရဲ့ဆိုးရွားတဲ့လုပ်ရမ်းမှုတွေအတွက်တာဝန်ခံမှုရှိလာစေဖို့လဲအမေရိကန်ကဆက်လက်ကြိုးပမ်းဆောင်ရွက်နေမယ်လို့ဖော်ပြပါတယ်။ NUG လူအခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကတော့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမြန်မာနိုင်ငံဒီမိုကရေစီရေးအတွက်ပုံမကူညီလှုပ်ဆောင်မယ့်အကြောင်းနဲ့စစ်တပ်ရဲ့ရာဇဝတ်ကျူးလွန်မှုတွေပေါ့တရားမျှတမှုဖော်ဆောင်နိုင်ဖို့အတွက်မြန်မာပြည်သူတွေအတွက်ကြိုးပမ်းသွားမယ်အကြောင်းတင်ပြခဲ့တယ်လို့ရေးသားထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲ American Outlook တော်မှာမြန်မာနိုင်ငံဆိုင်ရာ American ဥပဒေမူကြမ်း Burma Act of 2021ကိုအတည်ပြုထားပြီးလွှတ်တော်နှစ်ရက်လုံးကအတည်ပြုနိုင်ဖို့ကြိုးပမ်းနေကြပါတယ်။လွှတ်တော်နှစ်ရက်အတည်ပြုပြီးလို့သမ္မတကလက်မှတ်ရေးထိုးပြီးရင်တော့မြန်မာအရေးပုံမအားကောင်းတဲ့ဖြည့်ရှင်းမှုတွေနဲ့အတူစစ်ကောင်စီအပေါ်ပုံမပြင်းထန်တဲ့အရေးယူဆောင်ရွက်မှုတွေရှိလာမယ်လို့အကဲခတ်တွေကသုံးသပ်နေကြတာလည်းဖြစ်ပါရဲ့ရှင်။ရန်ကုန်မြို့မင်္ဂလာတုံလေတက်စခန်းရန်ကုန်မြို့တော်ဂေါ့ဖ်ကွင်းနဲ့စစ်တပ်ခောက်ဆွဲစစ်ရင်အနီးနေရာ3ခုမှာဒီကနေ့မနက်ပိုင်းပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့တန်လွင်ခတ်ရဲ့သတင်းအရသိရပါတယ်ဒီပောက်ကွဲမှုတွေကရှော့တိုက်တုံးနဲ့တိုက်ခိုက်တာဖြစ်တယ်လို့သတင်းတွေကထွက်ပေါ်နေတာပါရန်ကုန်မြို့တော်ဂေါ့ဖ်ကွင်းပြစ်ခတ်ခံရမှုကြောင့်မြေကြီးထဲအလျား1.5ဘေးအနံ2ဘေးလောက်ခြံဝင်ခဲ့ပြီးဂေါ့ဖ်ကွင်းဝန်ထမ်းတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စိုးရင်ရတဲ့အခြေအနေလို့လည်းသိရတာပါပောက်ကွဲမှုတွေကမနက်9နာရီဝန်းကျင်ကဖြစ်ပွားခဲ့တာပါ။ဒါပြင်မင်္ဂလာတုံလေးတက်စကန်အိမ်ထောင်တဲ့လိုင်းခန့်ကိုလည်းရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်ပေါ်ခဲ့ပြီးစစ်တပ်ပိုင်ခောက်ဆွဲစစ်ရုံသားမှလည်းပောက်ကွဲမှုဖြစ်ပွားကြောင်းရန်ကုန်ခေတ်တက်ကလည်းဖော်ပြထားပါတယ်။တကြံကာလနေတဲ့အချိန်မှာပောက်ကွဲမှုတွေဆက်တိုက်ဖြစ်ပေါ်နေပြီးမနေ့ကလည်းမြို့တော်ခန့်မှမြို့တော်ဝန်မန္တအနီးပောက်ကွဲမှုဖြစ်ပွားခဲ့ပါသေးတယ်။စကိုင်းတိုင်းအရတော်မြို့နယ်တွေကရှောက်ခါကျေးရွာကိုစစ်ကောင်စီတပ်တွေကမနေ့ကမနက်အစောပိုင်းဝင်ရောက်စီးနှင်မီးရှို့ခဲ့တာကြောင့်နေအိမ် 68 လုံးပျက်စီးခဲ့ပါတယ်။ဒါအပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်လို့ဒေသခံတအူးထိမှန်သေဆုံးခဲ့ကြောင်း AWR ရဲ့သတင်းအရသိရပါတယ်။အင်အား100ကျော်ပါတဲ့စစ်ကောင်စီတပ်ကကားသုံးစီးနဲ့အတူအရတော်မြို့နယ်မြောက်ဘက်ချမ်းမှာရှိတဲ့ရှောက်ခါကျေးရွာကိုဝင်ရောက်စီးနှင်တဲ့အချိန်ဒေသကာကွယ်ရေးတပ်ဖွဲ့တွေကလည်းတိုက်ခိုက်တာကြောင်းပြည်သူတချို့ကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်ပြီးတော့ပြန်လည်ဆုတ်ခွာသွားတယ်လို့သိရတာပါ။မနက်ခင်းပိုင်းကလက်နက်ကြီးရောလက်နက်ငယ်တွေရောနဲ့ပါပစ်ဝင်ခဲ့ကြတာအဲ့ဒီမှာနီးစက်တဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့ကပြန်ပစ်ကြလို့ရွာသူရွာသားတွေလွတ်အောင်ပြေးလို့ရတာမဟုတ်ရင်တရွာလုံးကိုမိရှုံမဲ့သဘောရှိတယ်တိုက်ပွဲကတော့10မိနစ်လောက်ပဲဖြစ်တာပါလို့ဒေသခံတဦးက AR သတင်းဌာနကိုပြောပါတယ်ရှောက်ခါကြေးရွာကိုလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်25နှစ်အရွယ်ကိုရွှေသိန်းဆိုသူတေဆုံးခဲ့ပြီး
alango basic on the depo in the gar, Misho Piapia Dorilu Subare, Daga Shokajiago sick on the baga, Lady Miao, Miwin Shurale, Pipare, Ne a Tosa Conalo, Piazzi get a bee, Sabaji, Sange, later on Sunday, Lea don't subjacy relay, Misho Piazzi Ganyatalo, January let Tikai the song get a look, a yellow mune, three pianja you got to be in Tabarisha. Missy Mai, the Renego, Nissan Samuel, Jishu, Big Jared, Jesu Demare, Pidu Alu, Dissana, Timugani, and Miazon Lumia Jawazisha.